အဓိကတော့ဟိုဟိုတရားဥပဒေရေလှုပ်ထုတ်လုပ်နေရေကိုတော့မသိဘူးပေါ့အာကိုရဲ့လုပ်ပေါ်ကံပဲအမှုပညာသမားတယောက်ကိုညီဆိုလဲဟုတ်တယ်ဟိုအမားကြည့်နေတယ်ဒါတားမြစ်ထားတဲ့ကိစ္စတခုလုပ်မိတယ်ဒါပေမဲ့ဘဝတစ်ခုဇာလုံးနှီးပါပေါ့နော်ဒီဒီသူ့ရဲ့တကယ်ကိုအင်အားကောင်းတဲ့ဘဝရဲ့အချိန်ကြီးအကုန်လုံးအဲ့ပြဆက်လိုက်ရမယ်ခါယူတော့တမျောမိတာပေါ့နော်ဟောနည်းနည်းဒီလိုမလုပ်ဘဲနဲ့ဘလို့သူ့ကိုပညာပေးလို့ရမလဲဆိုတာဟိုကိုယ့်အနေကိုစဉ်းစားမိနေတာပေါ့နော်ဒါလောက်မပြည့်မဲ့နဲ့ဘလို့ပညာပေးမလဲပေါ့နော်ဟိုကြားဝူးနေရာတွေရှိတာပေါ့နိုင်ငံတကာမှာဆိုလဲအဲ့လိုဆိုမျိုးဟိုတချို့နိုင်ငံတကာမှာလည်းအမှုပြန်သမားတွေမှုစေပါတုံးဆွဲကြတာတွေပါရေးသိလို့ရှိရင်တရားတွေပါရေးဆိုင်ပြီးသူတို့လူမှုရေးအကျိုးပြုလုပ်ငန်းတွေကိုဘယ်နှနာကြီးလုပ်ရမယ်လို့အာပြီးလို့ရှိရင်စေပြက်စခန်းကိုပို့ပေးတာပေါ့နော်အစိုးရအဲ့လိုဟာမျိုးလေးတော့မြင်ဘူးတာပဲလေဒါပေမဲ့ဟိုတရားဥပဒေရဲ့လုံထုံးလုံနည်းနဲ့ပုံမှန်တွေစီရင်ထုတ်ပတ်မှုတွေကိုကျွန်တော်ဟိုစီရင်မှုတွေကိုကျွန်တော်မသိဘူးမသိတော့အပြင်ပန်းကျင်တော့ဟိုမောင်တို့တော့စိတ်မကောင်းပေါ့သူရဲ့တကယ်ခွန်အားရှိတဲ့အချိန်တွေကအဲ့ထောင်ထဲမှာပဲကုံဆုံးရတော့မှလေ18နှစ်ဆိုတော့အဲ့ဒါကြီးရောစိတ်မကောင်းဘူးဟုတ်ဒီကတော့နေ့တိုင်းကတော့ဟိုဟိုလူတွေပြောနေတဲ့ဟိုတည်င်းပေါ့နော်တည်င်းနေရတော့ဖြစ်နေကြတာပါပဲကျွန်တော်တို့ကအခုနောက်ပိုင်းနီးပညာတွေရဒီမီဒီယာပြန်ပွားမှုနဲ့တည်င်းချက်လက်ဖြန့်ဝေမှုအရအကောင်းသွားတဲ့အချိန်မှာတကယ်ဟိုပေးသက်အာယုံဆိုင်တဲ့ကိစ္စတခုကအဆဆွဲထုတ်လိုက်ရင်ဘုန်းဆိုအကုန်လုံးဘုံတော့ပြီလို့ပြန်သွားတာမျိုးဖြစ်တဲ့ခက်ကြီးကိုအဲ့တော့ဟိုဒါကတော့ဟိုထူးထူးခြားခြားဖြစ်တာရေလို့ရေလို့တော့ကျွန်တော်မထင်ပါဘူးဒီချိန်မှာဒါဖြစ်ရမယ်ဆိုလို့ဖြစ်သွားတာလို့ပဲကျွန်တော်ထင်ပါတယ်ဟိုဘယ်လိုကောင်းမလဲသူထူးဆန်မင်္ဂလာဆောင်နေဆိုတာလဲအာဒါသူကနဲ့သူအချိန်တန်အရွယ်ရောက်လို့သူကတော့အိမ်တော်ပြူကြတယ်ပေါ့ဒါပါပဲကိုဝေလူကိစ္စဖြစ်တယ်ဆိုတာလဲဒါသူကနဲ့သူဟိုဘယ်လိုကောင်းမလဲသူတို့အကြောင်းတရားတွေပေါင်းစုံပြီးအကျိုးတရားတခုဖြစ်တယ်ဒါကို public ကိုဖွင့်ချလိုက်တဲ့တွေမှာပြည်သက်တွေတွေမှာအုံငနေတော့ဒါ public မဖွင့်ချလဲသူတို့ဘာလို့သူတို့ညံ့ညာရင်ပြီးတော့ရှေ့ဆက်သွားအောင်ကိစ္စလေဒီလို social network ပေါ်မှာသွားပြီးတော့ပြောလိုက်တဲ့အတွက်ကြောင့်ဟိုအများနဲ့သက်ဆိုင်သွားအရာကြီးလို့ဖြစ်သွားတာပါပဲဒါပါပဲအဓိကတော့အဓိကတရားခံရတော့အဲ့ဒီဟို social network ပေါ့နော်အဲ့တော့ကိုယ့်ရဲ့ personal ကြီးလည်းအများနဲ့အကုန်သက်ဆိုင်ကုန်တော့အဲ့မှာမှပြောဆရာကြီးဖြစ်ရကုန်ကြတာပေါ့အဲ့ဒါပဲအဓိကတော့မရှုပ်ပါဘူးမရှိပါဘူးကိုပုံမှန်ဟိုကိုနေနေကိုဘာမှပြဿနာမရှိဘူးလေအဲကိုကတော့ကိုပုံမှန်နေနေကိုမဟုတ်တာမလုပ်တဲ့ဟိုမဟုတ်တာလုပ်ရင်တော့ပြဿနာရှိရပါတော့ခိုးကြောင်ကိုလုပ်နေလို့ဟိုဘာလို့ဆိုပြောပြောသူအပေါ်တက်သွားရင်ဒါပြဿနာရှိတယ်ကိုကဘာမှခိုးကြောင်ကိုလုပ်စရာမရှိတဲ့အတွက်ကြောင့်ဘာမှပြဿနာကိုကတော့လွတ်လပ်နေပါပုံမှန်တိုင်းမနေပါတော့